လေးစားချစ်ခင်ရပါတော့ရွှေပွဲလာအပရိသတ်များခင်ဗျာယခုချိန်ကစတင်ပြီးတတ္တိရှိရင်လောင်းမလားလို့အမည်ရတဲ့ပြတ်ဆက်ကိုစတင်တင်ဆက်တော့မှာဖြစ်ပါတယ်ဇာဂနာစီစဉ်တင်ဆက်တဲ့တတ္တိရှိရင်လောင်းမလားပြတ်ဆက်မှာပါဝင်သူတရုတ်ဆောင်များကတော့ရုပ်ရှင်တရုတ်ဆောင်နေတူကြောပူငပြောကျော်ကိုစီလာတီးလေးသည့်အဖွဲ့သားများနဲ့ဝိညာဉ်မုံလိုက်ပြီးတော့မန္တလေးရွှေမြို့တော်မှာလူရှင်တော်ကြီးများဖြစ်ကြတဲ့ဦးတပြေချာအေးနဲ့အဖွဲ့တို့ကပါဝင်အားဖြင့်တရုတ်ဆောင်ကြမှာဖြစ်ပါတယ်နေတိုးနဲ့ကြော်ဘိုတို့တငယ်ချင်းနှစ်ယောက်အလောင်းအစားဘလောက်တန်နေဆိုတာကိုတော့တတ္တိရှိရင်လောင်းမလားဆိုတဲ့ဟာသပြဇာမှာအခုလိုရှုမြင်ခံစားနိုင်ပါပြီခင်ဗျာပတ်လျှောက်တာရရှိလိုက်တာငါတို့မန်းလေးကျုံကြီးတော့နေပြီးမမြင်တာတော့ကြာပြီနေတော့ကျုံကကျင်းသွားတယ်လို့ကျုံများတောင်တွေများထုံးနေလားမသိဘူးတောင်တွေလမ်းကြောင်းလွှဲထားလည်းမသိဘူးဘာပြောဒီဟိုကောင်စောင့်နေကျိုးဒီကောင်နဲ့အမြဲတမ်းလောင်းနေရအမြဲတမ်းသူတလက်ကိုလည်းပဲနိုင်ဒီနေ့တော့မရတော့ဘူးတညာလုံးအပင်ပန်းခံပြီးတော့တင်ချာကိန်းကနန်းနေကိုဆရာတစုဖြစ်အောင်လုပ်ထားတယ်တင်ချာဆိုတာကရောက်လာပြီရောက်လေးပါဖြစ်ငါညတညာလုံးတင်ချာနဲ့ပတ်သက်တာတွေငါလေ့လာတာလေအဲ့ဒါတွေငါအခုပြန်ပြီးတော့ revision နှွေးနေတာမင်းကဟုတ်တယ်တင်ချာနဲ့ပတ်သက်တာတွေဟုတ်တယ်လေလာနေဟုတ်တယ်မင်းအုံနောက်နဲ့ဘာဖြစ်လို့တင်ချာလေးပါနားလဲတယ်ပေါ့မင်းကဆရာတစုဖြစ်နေပြီတင်ချာလို့စူးစမ်းထားတာတင်ချာပိုးလေးမပြောပါနဲ့ကွာမင်းအုံနောက်တော့မကောင်းပါဘူးမင်းစမ်းလေလောင်းလားလောင်းတယ်ဒီနေ့တင်ချာနဲ့ပတ်သက်လောင်းဖို့မင်းကငါတင်ချာလို့စူးစမ်းပြီးစောင့်နေတယ်ဟုတ်ပြီမင်းအုံနောက်ဘလောက်ကောင်းလဲမကောင်းလဲလောင်းမယ်ကွာလောင်းမယ်ဗျာကဲမင်းကြိုက်တာမင်းတင်ချာနဲ့ပတ်သက်ကြိုက်တာမင်းအဲ့မဲ့ရိုးရိုးတော့မလောင်းဘယ်လိုလောင်းမလဲအလောင်းအစားနဲ့ဟုတ်လားရတယ်လေအလောင်းအစားနဲ့ပဲလို့အတုပအစားနဲ့ပဲလို့တဏှာလအစားနဲ့ပဲလို့တုပရတာအစားလည်းရတာတောင်းသားအစားနဲ့ပဲခွန်ဆောင်ကုတ်အစားလေဒါဘာမှလည်းမသိဘူးလူနေနိုင်အတုပဖြစ်လို့လောင်းမယ်လို့မင်းကြိုက်တာတင်ချာနဲ့ပတ်သက်တာကိန်းကနန်းနဲ့ပတ်သက်တာအကုန်မေးလို့ရတယ်မင်းမှတ်နိုင်ရနော်ဟုတ်တာကောင်းတယ်နော်master brain ဟုတ်ပြီအဲ့ဒါမင်းကမေးမယ်လေနော်ကနန်းနဲ့ပတ်သက်တာမေးကွာကနန်းတစ်ကောင်မှလက်မှတ်ပဲရှောင်းရှောင်းဟဲ့ကသင်္ချာပြောတာဘာကနန်းစားတဲ့ကနန်းပြောတာမဟုတ်ဘူးမှားပါနော်ကနန်းနဲ့ပတ်သက်တာမေးဘူဓာတစ်ခုမှဟုတ်ပြီယထာတစ်စီးရက်ဘူဓာဟုတ်ပြီရပြီအဲ့ဒီယထာကိုလူအယောက်20တက်ပြီးတော့20တက်ပါပြီအဲ့ဘူဓာကနေစထွက်သွားပြီပြီးတော့တဘူဓာကိုရောက်နောက်တဘူဓာရောက်ပါပြီအဲ့မှာလူ9ယောက်ဆင်းတယ်9ယောက်ဆင်းပြီလူ3ယောက်တက်တယ်3ယောက်တက်တယ်ပြီးတော့နောက်တစ်ခုကဆက်သွားနောက်တစ်ခုကရောက်သွားပြီ9ယောက်တက်မလို့လုပ်ပြီးမှ3ယောက်ပဲတက်တယ်ဘာလဲပြက်သွားလို့ငါ့ကိုဝင်းလေကြောင်ပဲမလို့ငါသေချာနားထောင်လို့ပြောတယ်လေ3ယောက်တက်တယ်4ယောက်ဆင်းတယ်2ယောက်ပြန်တက်တယ်ဟေ့ဖြည်းဖြည်းပြောကွာဆက်ရုပ်မဟုတ်ဘူး
မင်းကလည်း ဟုတ်ပါပြီဟိုမင်းအုံနာဘလောက်ကောင်းလဲမကောင်းလဲငါစဉ်းစားငါစမ်းတာပါမင်းကို ရပြီ ဟာသုံးယောက်ဆင်းသွားရနော်ပြီးတော့နောက်တစ်ခုလည်းဆက်သွား ရောက်ပါပြီပြီးတော့3ယောက်တက်တယ် 3ယောက်တက်တယ် တယောက်မှပြန်မစင်းဘူး ဟုတ်ပြီရပြီ အဲ့လိုနေနေမှတယောက်တက်လာ ဟုတ်ပြီ ကျဲဦးငုံကျဲဦးငုံကျဲဦးငုံ ကျုပ်ဘုံငိုးလို့ဘာဆိုင်လို့ အဲ့တယောက်ကကျဲဦးငုံကိုရောင်းတဲ့တယောက်ကွာ ဩငါ့ကိုနေအောင်လာလုံနေရတယ်မင်းကြိုက်တယ်လို့ အဲ့က2ယောက်ကခေါ်တယ်ကျဲဦးငုံရောလာအောင်တဲ့တရားကြည့်အားတဲ့ဒါကျက်ဥပါတဲ့ငုံဥပါတဲ့ဘာဖြစ်လို့မသိပဲတဲ့ရောင်းနေရ မင်းကတခုမှလည်းတေချာနဲ့ပတ်သက်တာမပေါ့ကျုပ်ငိုးတွေဖြစ်နေပြီ အဲ့ဒါနဲ့2ယောက်ပြန်ဆင်းတယ်ကွာ 2ယောက်ဆင်းသွားပြီဟုတ်ပြီ 2ယောက်ဆင်းတယ်အဲ့မှာ3ယောက်တက်လာတယ် 3ယောက်တက်သွားရပြီရပြီ နောက်တစ်ခုလည်းဆက်သွား နောက်တစ်ခုရောက်ပြီ နောက်တစ်ခုရောက်သွားတဲ့အချိန်မှာ9ယောက်က Facebook သုံးတယ်ဟုတ်လေမင်းကအရင်တော့မက်လေလိမ့်မက်လေမင်းညံကောင်းလေလိမ့်မက်လေ ရပြီပြော 3ယောက်ကဖုန်းပြောတယ် ဖုန်းပြောရင်းနဲ့တယောက်တက်လာ တယောက်တက်ဟုတ်ပြီ Facebook သုံးရင်းနဲ့တယောက်ဆင်းတယ် ဟုတ်ပြီ အဲ့မှာတိုက်မိတယ်လဲကြပါ အဲ့ဘာဆိုင်လို့လဲ तू အ ကတော့ ပေါက်ကမှလဲကြတယ်အဲ့ဒီချိန်မှာတယောက်ကတိုးပြီးတက်သွားတယ် 2ယောက်ကတိုးပြီးတက်သွားတယ်ဒါပေါ့ဟုတ်ပြီ ပြီးတော့နောက်တစ်ခုလာဆက်သွား နောက်တစ်ခုရောက်သွားပြီဟုတ်ပြီ ပြီးတော့နောက်တစ်ခုလာရောက်တော့တယောက်တက် တယောက်တက်တယ် နောက်တစ်ယောက်ကစောင့် နောက်တစ်ယောက်ကဆောင်းတယ် နောက်တစ်ယောက်ထွက်လာတော့နောက်တစ်ယောက်တက်တယောက်ကမြန်လှုပ်တဲ့ငါဘိုင်းလာနေပြီတဲ့ ဘာဆိုင်လို့လဲဟာရထားပေါ်တက်တာမဟုတ်လား မဟုတ်ဘူးလေအခုရထားပေါ်မှာပဲရှိသေးရထားပေါ်ကအိမ်သားမှာတက်နေတာ ဟာအိမ်သာတက်တာထည့်ပြောရတာကွာ အဲ့လိုရပြင်းနေတဲ့အချိန်မှာ2ယောက်တက်သွားတယ် 2ယောက်တက်သွားပြီ3ယောက်ပြန်ဆင်းတယ် တော့ဆင်းသွားပြီပြီးတော့နောက်တစ်ခုကရောက်တယ်အဲ့မှာရထားလက်မဲ့စစ်တဲ့ကောင်ကအဲ့မှာမောင်ကိုလက်မဲ့တွေရောင်းတယ်ဘာလာပြော2ယောက်ကိုရောင်းတယ် 2ယောက်ကိုရောင်းတယ်အဲ့မှာ3ယောက်ပြန်ဆင်းသွားတယ် 3ယောက်ပြန်ဆင်းသွားတယ်ဟုတ်ပြီဘူတာဆောင်ကြီးကအိမ်ငိုက်နေအိမ်ငိုက်နေတဲ့အချိန်မှာ2ယောက်ခိုးတက်တယ် ခိုးတက်တာပါပြီ4ယောက်ပြန်ဆင်းတယ် 4ယောက်ပြန်ဆင်းတယ်ဟုတ်ပြီ ပြီးတော့နောက်တစ်ခုကရောက်တယ် ရောက်သွားပြီဒါနောက်ဆုံးဘူတာပဲ နောက်ဆုံးဟုတ်ပြီ အဲ့မှာ9ယောက် 9ယောက်9ယောက်လုံးဆင်းမယ်ဆိုပြီးလုပ်တယ် ဆင်းတယ်ဟုတ်ပြီ အဲ့မှာဆင်းတယ် ဆင်းပြီ ပြီးမှမဆင်းဘူးပြန်တက်တယ် ရထားစော့စရာမမှတ်နေလား ဆင်းရမယ့်ဘူတာမဟုတ်သေးဘူးဆင်းလိုက်တက်လိုက်လုံနေတယ်ထက်ဆင်းတယ်ထက်တက်တယ်တက်လိုက်ဆင်းလိုက်တက်လိုက်ဆင်းလိုက်နဲ့အဲ့မှာလည်းပြီးသွားတယ်ဒါပဲ ခဏနေဦးရပါပြီအဲ့ပတ်စံကြီးနော် ဟုတ်တယ် ဒပလင်းကြီးလောက်တော့လောက်လိုက် တပလီချင်းမလုပ်နဲ့နိုင်ချွတ်လိုက်ဟာရတယ် ပြောလို့လားမလို့နိုင်ချွတ်လိုက်ငါအနက်လူရှင်တွေကလည်းကွက်တီပဲရပြီပေးဘာလို့ပြရမ မဟုတ်ဘူးလေဒီမှာကြိုက်ထားမယ်လေ ပြီးရောခဏနေငါခဏလေးအချိန်လေးခဏကြီးမယ်ငါဒီမှာအကုန်လုံးလုပ်ပြီးသားစီးရင်ချုပ်လိုက်အောင်မယ်ဒါရတယ်မြန်လို့မြန်လို့ရပြီကွာပေးသားလွတ်ဖြေလိုက်တော့ပဲ ငါပြောတဲ့ထဲမှာပြီးတော့ဘယ်တော့ခုံးပါမင်းလူဝမ်းမွားတယ်ကွာမင်းခဏနေဆိုဟာငါပြောတာမင်းကိုအရေးအတွက်ကိုလိုက်မှတ်ခိုင်းတာမဟုတ်ဘူးလေငါမင်းမေးချင်တာမေးပါဗောမင်းလူဝမ်းဝါဒါလည်းအရေးအတွက်ပဲလေဒါလည်းအရေးအတွက်ပဲငါမေးတယ်မှာပြီးတော့ဘယ်တော့ခုံးပါလဲငါနိုင်တယ်ဟဲ့မေးရှာပါငါနိုင်တယ်ဟာလူဝမ်းဝါပါပြီကွာအေးတွေ့မယ်နေတို့မနှက်ပြန်မင်းနဲ့ထပ်လောင်းပြီးထပ်တွေ့မှာအခုကောင်းနောင်ကောင်းပါလိမ့်မည်ရှင်းကသိုးလို့အခုသိုးပါသည်အခုသိုးနောင်သိုးပါလိမ့်မည်ဗုဒ္ဓဘာသာဝင်သူတော်စင်ပေါင်းတို့မိမိတို့ရပ်ွက်ထဲမှာဥစ္စာကျွေးငွေရတနာပစ္စည်းကုန်လုံးကျွယ်ဝတဲ့ပုဂ္ဂိုလ်များတွေ့ဘူးကြပါလိမ့်မယ်ဘေးရင်မမေးပါနဲ့ငွေကုန်ပါတယ်ခင်ဗျရှင်းဘဝကဒါနကုသိုလ်များခဲ့လို့ဒီဘဝမှာလာပြီးချမ်းသာခြင်းဒုက္ခရရှိပါသည်မနေ့က6ချက်နေ့က6ချက်ဟေးထင်းရင်လိုက်တာဝဲပြကြတယ်သင်သာသူများကိုလည်းတွေ့ရပါလိမ့်ဘေးရင်မမေးပါနဲ့ငွေကုန်ပါတယ်ဘုဘောကဒါနနဲခဲ့လို့ဒီဘဝမှာလာထင်းရင်ဒါကြောင့်မရှိလို့မလူလို့မဖြစ်မဖြစ်ရလေအောင်လူတန်းကြပါ
哦，怎么哩？对那的，那么厉害不好？追梦一地，啊，有些那样的不懂啥的话哎，但是追梦一地啊，表来，你那么表的不？哎，那么表呢？没把我漏追。မိဘကိုလှုပ်ကြည့်တဲ့သားသမီးများတရားမင်းကြီးကတစ်နေ့ကို3ချိန်ရှိခိုးတယ်အေးတရားခိုးပြီးမှနှုတ်ကြီးခိုးတာနှုတ်ကြီးခိုးပြီးတော့မှဆန်ခိုးစီခိုးကြတော့ဆိုင်ကြီးမီးနဲ့ရှို့ပြီးရှင်းတော့ကသမမပြောပါတယ်အေးအခုလိုလူသားတဲ့လူကျေးဇူးကြောင့်ဘယ်ဘက်ကတဆုပ်ကျေးရင်ညာဘက်ကတလဲဝင်ပါသေးလို့နော်အေးတောက်ခွေတောက်ช่วยมงยดีช่วยมงยดีโลโลละละอยู่กูลาด้วยออกเสนาจีลีลาဗျာเชื่อကောင်းလို့ခုကောင်းပါသည်အခုကောင်းနောင်ကောင်းပါလိမ့်မည်လူလေးနာမည်ဘယ်လိုခေါ်ဖြိုးဝေစုအာဖြိုးဝေစုကနည်းနည်းပုတ်သွားတယ်ချမ်းလို့နည်းနည်းတိုးသွားတယ်နဲ့တူတယ်ဝန်သားဒီလောကမှာလူလူမချနာမတူမချတဲ့လူလေးလူသားရတယ်အကျိုးကျေးဇူးကငွေနေရနဲတယ်လို့မအောင်မနဲ့စေတနာရည်ကြည်ညောင်ကြီးတော့ပူတော်လဲစေတနာမိုင်းညောင်မင်းကြီးတော့ရတယ်အေးဓမ္မပါတိချမ်းသာပါတိဘေဘက်ကတဆုပ်ကျင်းညာဘက်ကတလဲဝင်ပါသေးဗျာအေးချိုးဝေဆိုးတယ်ပုတ်သွားရတာအော်ပြောရဲဆိုရင်ဟောလာကုန်ပြီဒါနတိဒါနဒါနန္တာတပ္ပဒေဒေတိဒုဒုဒု300သမီးလေးနာမည်ကဘယ်လိုခေါ်ဝုံမောင်ရွှေဝုံမောင်ရွှေကဗမာဝုံမောင်ရွှေလားကလားဝုံမောင်ရွှေလားအော်300ဟိုဘက်ကသမီးလေးနာမည်ကဖွေးဟာမဲလိုက်တာအော်ကအကယ်ဒမီရပြီမှာနေဘူးတဲ့ခဏထွက်ပြီးကားရဲလို့မဲသွားလားဝန်သားဒီငါသမီးတို့နော်သုတ်ထားတဲ့မုံဘိုးကလေးနဲ့ဒါနပြုတ်ရအဘတို့လူခံလာတာကဘက်စုံပြုတ်ပြရေးအတွက်အလူခံဘက်စုံပြုတ်ပြရေးအလူခံတာတော့တစ်ပေါင်းများစွာကြာပါပြီတခုမှမပြုတ်ပြသေးရပါနောက်တစ်ပြေးပြေးတော့ပြုတ်ပြသွားမှာပါနော်ကြမှာပါသေးချမ်းသာပါသေးဘယ်ဘက်ကတထုံကျဲလို့ညာဘက်ကတလဲဝင်ပါသေးအော်ဝုံမကျွေးနဲ့ဖွေးမဲတဲ့အသားကတရားကြီးနဲ့များမျိုးတော်လားမသိပါဘူးလူကတော့ကြိုးကျေးဇူးကြောင့်ဘုရားဘာသာဝင်သူတော်စင်ပေါင်းကိုစိတ်နှပြချမ်းမှချမ်းသာကြပါစေနာယောဂကင်းပါစေဘယ်ဘက်ကတဆုပ်ကျဲ၍ညာဘက်ကတလဲဝင်ပါစေလို့နိဗ္ဗာန်ကျိုးမြော်၍နှိုးစောသူတောင်းပါခင်ဗျာကြအဲ့လူကြီးကလေစုကမင်းတမျိုးပဲပေးတတ်တာနော်ဟောမင်းကလည်းအလူခံတဲ့လူပဲဟိုကစုကပေးတတ်ပါတယ်မင်းကသူဘယ်သူပဲလာလူသူကအဲ့ဒါပဲပြောနေတာမင်းကတမျိုးပဲပေးတတ်မင်းကလည်းအလူခံတဲ့လူကသူစုပါဇက်ထဲမှာရှိတာအကုန်ပြောလို့ရတယ်မင်းရှောက်ပြောနေတယ်ဗျာသူတမျိုးပဲပေးတတ်တယ်မျိုးလောင်းမလားလောင်းနေဘယ်လောက်ကြီးလဲပြောဟေ့1000ကြီးအေးငါမယုံရင်ငါမြန်သွားလှူပြသူတမျိုးပဲပေးနေတယ်ကြည့်နေရတယ်ပြအော်သေနာရှင်လေးသေနာအေးလှူခြင်းလို့ဟုတ်ကဲ့နေရများတဲ့သဘောမထားပါဘူးပါ900ကျစကားကမလေးနဲ့မတူအောင်စုပြီဟောပုကလေးမလေးနဲ့မတူအောင်ထုပေးရဘယ်ဘက်ကတဆုပ်ကျဲတာလို့ညာဘက်ကတလဲဝင်တာလို့မပါဘူးတူရင်ရဟောငါလည်းအဲ့ဒါကြက်ထားလားမရောက်နိုင်သုံးတော့ကုန်တယ်သူတို့နဲ့မတူအောင်ထုပေးပါပေးပါဟုတ်ကဲ့900ကျ900ခင်ဗျဒီတဲ့ဘိုးပြီးတော့မလှူခြင်းဘူးလားလှူခြင်းပါပဲနော်လှူခြင်းပါလေလှူခြင်းပါလေခင်ဗျာမျက်နှာလေးကြည့်ဦးနဲ့စေနာရှင်ဆိုတာဘာသဘောပေါက်ပါတယ်လှူခြင်းတာနော်လှူခြင်းစုရစုနိုင်မှလှူနိုင်မှ
အလကားသုံးဖြုံပြီးလူနိုင်ပါမ လူနိုင်ပါဘူးခင်ဗျာ အေးလူချင်းစုရမှာပေါ့စုနိုင်မှလူနိုင်တာသူ့ထားတာလေးတွေနော်လောင်ပြီးတော့လူခဲ့တဲ့လူကလေးဝန်တာလိုက်တာချိုးဟာ အဘ ဗျာ ပြောတာမတူအောင်စုပေးပါလို့ မတူအောင်ပေးပါမယ်ပေးပါမယ်လိုက်နေတူးနဲ့တူးတော့ပေါ့သေဒနာကျိုးပေးတာ အဘမတူအောင်စုပေး မတူအောင်ဟုတ်ကဲ့ကွဘယ်ဘက်ကတဆုံးမကျဲတော့ မကျဲမရဘူးဟာမတူအောင်ဖြစ်နေတယ်မတူအောင်ပေးပါ ညာဘက်ကတလဲ နော်အာ ဗျာ တွေ့လား ဦးလေး ဘလို့ ပေးလိုက်စု ဘလို့သူပေးရမှာ မတူအောင်ပေးပါစောစောကောင်မလေးနဲ့မတူအောင်ပေးပါပါ သူငါကလူကမလားငါကလည်းလိုက်တယ်စုပေးလိုက်ဦးလေးရရှုံးတော့ပါ အလူငွေထဲတော့စုပေးတာနော်ဗုဒ္ဓဘာသာတော်ဝင်သူတော်စင်ပေါင်းတို့တောင်းပါနိဗ္ဗာန်တော်တို့တောင်းပေးမယ်အလူငွေ900ထက်ရတော့ခြေကျိုးကြည့်အကျိုးကျေးဇူးကြောင့်ငါတလောက်ငါဖဲငါချုံငါကြီးငါဘာမြားသားနိုင်ပါသေးဗျာသားနိုင်ပါသေးဗျာဦးလေးဘာရှောက်ပြောနေလဲခင်ဗျာလေဟာခင်ဗျာလေဗျာ900ပြီးတာခင်ဗျာပြောလိုက်လေတရားဖျားမှာရန်သူမျိုး9ပါးရန်ကင်းဝေးပါသည်ဒီလိုပြောလို့ရလေငါနဲ့ပတ်သက်တာဟဲ့လူကလေးခင်ဗျာ စိတ်ချမ်းသာတော့အကောင်းလာမဲ့ကြံဆိုးရှိရခံထားတာ ဟုတ်ကဲ့ 900လူတဲ့အကျိုးကျေးဇူးကြောင့်လူကလေးရန်သူမျိုး9ပါးဖြစ်တဲ့ရေမိမင်းခေါ်သူမချစ်မနဲ့တော်သူတော်များရဲ့လက်ထက်မှာကင်းဝေးပါသေးဗျာကင်းဝေးပါသေးဗျာကင်းဝေးပါသေးဗျာ ဆင်းပါ ဗျာ အောက်ကိုဆင်းလိုက် အော် အောက်ကိုဆင်းလိုက် ဟုတ် အောက်ကိုဆင်းလိုက်ဒါအနေနဲ့အရေးကြီးပါလားအောက်ကိုဆင်းလိုက် ဒါလေးခဏကြိုက်တာမင်းနည်းနည်းမှနှိုက်မယူနဲ့နော် အောက်ကိုဆင်းလိုက် အေးဟုတ်ကဲ့ ရန်သူမျိုး9ပါးနဲ့ကင်းဝေးပါစေ အဘထိုင်းနေတာကိုမမြင်ချင်လို့ပေါ့ ကောင်းတယ် အဘကလည်းထားလုံးလို့ထိုင်းနေတာပါ ဟုတ်ပါပြီ ဟုတ်ပြီ အဲ့ဒါဆိုရင်အဘ ဗျာ ဆက်လူမယ် လူပါခင်ဗျလူပါ 600 600အတူအောင်ပေး ဒုက္ခရန်သူမျိုး9ပါးနဲ့ပြီးမှku 600တဲ့ဟာ600တဲ့ဟာ600တဲ့လူလေးရဲ့ 600 600ရမယ်နော်ရမယ်600မတုံပေးမှမဟုတ်ပြီလား 600နက်ပြီ6ထက်ရောက်ပါစေပေါ့ဗျာ လူကလေးစေရနာမံကမ္မဘိက္ခွေငွေ600လှူပါတော့အကျိုးကျေးဇူးကြောင့်လူကလေးနတ်ပြည်6ထပ်မှာနတ်သမီး600နဲ့ပျော်ဒီစံကားနိုင်ပါသေးဗျာပိုင်ပါလေ ဟုတ်ပြီ ဗျာ 900 900နတ်ပြည်6ထပ်ကိုမရသေးဘူးနောက်100နဲ့900နဲ့လူကလေးဟေးကျွန်တော်လည်းစဉ်းစားနေလေခင်ဗျားတော့ချက်ချင်းသတိမရတာခင်ဗျာနေပေါင်းက ပူညီပြရသည်ဆိုတဲ့ဆိုင်ပုံမြင်မှုတယ်မဟုတ်လားလုံခမ်းမအောင်ကွာ ရတနာ9ပါးနဲ့ပြည့်စုံကြွယ်ဝပေါ်များချမ်းသာပါစေပေါ့ဗျာ အေးလူကလေးစေတနာစီအကျိုးပေးပါသည်ဟုတ်တယ်နော်ဒါကြောင့်မသတိဓမ္မကံစနေတိတယ်မိမိတူသောအကျိုးပေးမှာပါနော်ယတနာခုနှစ်သွေးနဝလာစီချေ၍တနေ့တခြားလက်ဝယ်ရရှိနိုင်ပါစေဗျာလက်ဝယ်ရရှိနိုင်ပါစေဗျာ 800 ဟာလာပြန်ပြီရှိရလူလေးရှိရတယ်ဟဲ့ရှိရတယ်ရှိရ ဒီလိုလူရသောအကျိုးအကြောင်းတစ်သက်လုံးငရေရှိတယ်မကြပါစေနဲ့ စေရနာရှင်ကလေးကြွပါဦးခင်ဗျာဤကဲ့သို့ငွေရှိရလူရသောအကျိုးကျေးဇူးကြောင့်ငရေတလိษံပိတ်တာသူတကယ်အပယ်လေးပုံဖြစ်တဲ့ငရေမှာလူကင်းပါလေဗျာ 900 ဗျာ 900 နောက်တစ်စစ်တက်လာငရေကတော့လူကလေးလုံးဝမသွားအောင်နော်တွားနေမှလည်းဆိုတော့လူကလေးမသွားအောင်မင်းရင်ရောက်နေတဲ့လူတွေရှိတယ်နေလေပါရိုက်မယ်ဆိုတဲ့လူတွေနွားလို့ဇွတ်တောက်ဟိုင်းတဲ့လူတွေဝင်းတစ်ထောင်တစ်နေ့လောက်ပါတယ်ပြောတဲ့လူတွေတွဲနေအောင်သမင်းကနာကြော့လာ
သွားကျွန်တော်သွားကြရမှာ မလို့သူတို့ကနေရယူပြီးသားနောက်တော့သွားမဲ့လူတွေကိုတန်းစီနေပြီနော်အေးပါလေကိုရတယ် သူကစုပေးဖို့じゃမေ့တယ်ကျန်တာကြတော့ခရရည်လို့တို့ပြောချတာနဲတာမဟုတ် ကိုကြီးပြမယ် အာ900တက်လုံးဘွားစတိုင်း9ပါးသီလာမြဲမြံတော့လူချိုလူကောင်းလေးဖြစ်ပါစေပေါ့ဗျာခဏလေအဲ့ဒါနဲ့လိုက်တယ်လေ လူကလေး ခင်ဗျာ လမ်းလျှောက်တာလေးကိုကျမ်းမှာတန်သွမ်းနေတာနော် ဟုတ်ကဲ့ ဒီနေ့ဒီချိန်ကစပြီးငွေ900လူပါတော့အကျိုးစုချဘုရားကုံတော်ကိုပါဥဒိဋ္ဌာတဲ့သားကလေးဒီတိုးနဲ့တူတော့ဟုတ်ပါဒါက ကိုပေါ့ အေး ကိုပါအောင်စုပေးလေ ငါတော့မနေ့ကငါခွေတဲ့ငါတည်တာဒီတိုင်းမှာပဲ ကိုပါအောင်စုပေးပါတော့ပြရတယ်ပြောနေတဲ့ အေးဂုံတော်ကိုပါဥထိတ်ထားသည့်အတွက်အစအရာရာဗုဒ္ဓဘာသာမြန်မာလူမျိုးစစ်စစ်ဘုရားတရားတန်ခါကိုးကွယ်တဲ့ကတို့သားဖြစ်ပါသည်ဗျာ တစ်ခါ ဗျာလာပြန်ပြီတစ်ထောင်နဲ့လူကလေးတစ်ထောင်နဲ့ဟာတစ်ထောင်နဲ့ ခင်ဗျာ900တော့လည်းညင်အားလေးသုံးဗျာ ဟောဗျာငါလည်းဘယ်ဘက်ကတဆုပ်ကျဲတယ်ညာဘက်ကတလဲဝင်တာနဲ့လူလုံနေတာကုညီပါဦးကွာတစ်ထောင်လူလေးပြောပါမယ်နော်အခုဘိုင်းလာလို့ကြီးသွားပါဗျာကြာ မရဘူးလေ ကြာ စု ကြီး ပေးလေစုပေးမှသွားလေဦးလေ ဘိုက်ကကြီးနာနေ ဟာပဲရမလဲမရပါဘူး မနေ့ကကျွေးတဲ့သမင်းပူကမြင့်ချင်နေပေါ့ ပြမကြရင်နော် ပဲတွေပေါ့အဲ့ဒါလေးနီးရင်နာနေ အဲ့ရကြားရင်နော် တန်းနေကန်လေးခဏဝင်လိုက်ပါ အမမရဘူးအဲ့ဒီဘောအိမ်နာ မပေးပြန်လို့မရဘူးစုမပေး ပေးလိုက်အခုပေးလိုက်ခင်ဗျာစိတ်ထဲရှိပြောလိုက်တော့ဗျာကျွန်တော် ကဲမင်းလူလာလဲငွေ3000ကျော်သွားပြီနော် ဟုတ်တယ် တစ်ထောင်နဲ့တန်နဲ့တူတဲ့စုပေးမယ် ပေး အေးငွေတစ်ထောင်လူလာတော့ကျိုးကျေးဇူးကြောင့်လူကလေးတစ်သက်လုံးထောင်ထဲကမထွက်ပါနဲ့ဗျာသွားပြီဟဲ့ သူလည်းလူပါသေးပေးသွားတယ်ဆိုငါမပြောဘူးလား အေးငါပြောပါတယ်သူရတယ်လေသူရသွားတော့ပြောသွားတယ်ဘေးထောင်မကြနဲ့ဆိုတာနည်းနည်းတော့စုမဖို့လားမင်းကအခုဥစားအခက်မသိထောင်ကြနေတဲ့ခေတ်ကြီးကိုမင်း ဒါပေမဲ့မင်းရှုံးတယ်နော် အေးဟုတ် ဟဲ့မင်းရှုံးတယ် အေး ထပ်တွေ့မယ် တွေ့မယ်ဒါတွေ့မယ်အေး ရှင်းဖေမလုပ်နဲ့စာမဖတ်ကြဘူးစာမဖတ်ကြဘူး ဘာလို့လဲဘာလို့စာမဖတ်တာလဲ ကုန်လုံးပဲ ဟောစာပေဘဟုတုရမဖတ်ကြ မဖတ်ကြဘူးမလေးလာကြဘူးမလိုက်စားကြဘူး ဘာလို့လဲ နော်အလိမ္မာစာမရှိတယ် မှန်တော့ပေါ့ လူဆိုတာစာဖတ်တယ်စာဖတ်တော့အမားကံခွဲခြားနိုင်တယ် မှန်တယ်ဗျာ အတွေးခေါ်ယူဆတွေကောင်းတယ် မှန်လိုက်တော့ စင်ကြယ်တုံတရားတွေရှိတယ် ဟုတ်တယ် ဟုတ်တယ်ဗျဒီမှာကျန်တရားလေးကဘလောက်အတွေးခေါ်လေးကောင်းတယ်အယူဆလေးကောင်းတယ်ဖေဖတ်ပြမယ်ဖေဩမထင်မရှားကြေးရွာလေးတရားလေးတဖြည်းဖြည်းအဲ့ဒီလိုပဲကြိုးစားရင်နဲ့ဦးသိန်းစိန်ဟာနောက်ဆုံးတော့သမဏကြီးဖြစ်သွားရရှာတယ်တနာဖို့ကောင်းလိုက်တာကွာ ဦးလေး ဟမ် ဖြစ်တာ အနားစီရလား မင်းလေ ဘာလို့လဲလို့ ငါစိတ်မကောင်းလိုက်တာကွာနောက်ဆုံးသမဏကြီးဖြစ်သွားရရှာတယ် ဩသမနာပြရအဲ့ဒါစိတ်မကောင်းစရာလား ငါတနာစရာမဟုတ်ဘူးလား ဘာဆိုင်လို့ တနာစရာကောင်းလို့လေဦးသိန်းစိန်တနာစရာဖေကလည်းဘာ သမဏကြီးဖြစ်သွားရရှာတယ် ဒီကသနာစရာမဟုတ်တာ အဲ့ဒါဘသူတနာမှာလဲ ကိုသနာ ငါသူတို့နဲ့ကိုတနာတာရှိသေးတယ် ဘယ်လိုလို့ လွတ်တော်ထဲမှာအိတ်ကိုက်နေတဲ့လူတွေ အဲ့ဒါအေးရကိုအေးလို့ဟာဘာလို့ဆက်လို့လဲ ဆက်ပြောနေမှာမသိဖေ လကားပါဖေပျော်လို့တော့ဒါပေမဲ့ဒါတကယ်ရေးထားတာနော် ဟဲ့ ဒါမှတ်သားစရာလေး မှတ်သားစရာ လူဆိုတာခံအားကောင်းရတယ် ကြည့်စီ အာယုံ အာယုံ အာယုံထဲမှာစက်ထမအာယုံဆိုတာအရင်ရေးကြည့်တယ် ဟာဘာဒိတ်ဝင်ထဲလား လူ
လူတယောက်ရဲ့စိတ်ထဲကဖြစ်ချင်တဲ့စိတ်တွေသူဘာစားခြင်းလဲဘယ်သွားခြင်းလဲဘယ်လာခြင်းလဲဘယ်ပစ္စည်းလိုခြင်းလဲဘယ်သူနဲ့နေခြင်းလဲအဲ့လူရဲ့စိတ်ကိုထွင်းဖောက်ပြီးသိနေတာဖောပေါက်ပြီးမြင်တာကိုစကမအာယုကောင်းလိုက်တာအဲ့ဒါဘယ်လောက်ထူးဆန်းနေပါလဲဟာဒါပညာရှိပါပဲဒါကျင့်မှရတာမှန်တာပေါ့ဟုတ်လားမကျင့်ရင်မရဘူးဖေးရမလို့ကျင့်ရဒါကလည်းကြည့်ရနိုင်တာပဲဒါဦးလေးပညာရှိရောကိုကကျင့်ထားတာကျွန်တော်တကယ်မေးပါတော့ကိုကျင့်နေပြီကိုဟုတ်လားကျင့်နေပြီဘာကျင့်တာလဲအကုန်ရှောက်ကျင့်တာအားလုံးစကမအာယုခံဖို့မကျင့်နေရတယ်အဲ့ဒါပဲပြောဒီပညာလွယ်ချမ်းနေရွရတယ်ပတိတွေစိတ်ရတယ်ဦးလေးပညာတကယ်ရှိနော်ဒါရွရတယ်ပတိစိတ်ရတယ်နော်ရွအဖရတယ်မှန်တယ်အနေကားတွေပါပွားရတယ်မှန်တယ်အနေကားမဆက်အာဘာလို့ဆက်ပြောတာလို့ရတော့မိမစကားရဇာတိပြနေပြဿနာဘာလို့ဆက်ပြောတာအရှုံးမကောင်းအသားပြောင်းစားအေးဟမ်ဘာလို့ဆက်ပြောတာဦးလေးပညာတကယ်ရှိပညာရှိတာပေါ့လူတွေအများကြီးနဲ့အဆက်ကွဲသွားမယ်နော်ပညာရှိဆိုတာမင်းသိလားပညာရှိသိဘူးလေပညာရှိဆိုတာရရှင်းတယ်ဘာလို့တစ်တော်ဦးစီးရလူမျိုးခေါ်တာဘာလဲတော့သူတို့ကပြင်းတွေကိုညာတဲ့နေရာမှာအများကြီးရှိတယ်အဖေဟောပြအောင်ဘာလို့ဆက်ပြောလို့မသိတော့ဦးလေးတကယ်ပညာရှိတာပေါ့မေးကြိုက်ပညာရှိကျွန်တော်မေးမယ်မိမလေးနဲ့ယောက်ျားလေးနဲ့ပေါင်းရင်ဘာဖြစ်ဖို့အားလုံးသိတယ်လင်မယားဖြစ်တာပေါ့ဟမ်လင်မယားဖြစ်တာကိုမိမနဲ့ယောက်ျားပေါင်းမှာတော့လင်မယားဖြစ်တော့သူတို့ဘာလုပ်ငါအဲ့ဒီညကိုကူကိုမဝယ်မိဘူးကျွန်တော်ပြောတယ်ဘီးပွိုင်းမှာရောက်မဟုတ်ဘူးလေဘာလုပ်စားကြမလဲပြောတာဘာလုပ်ဘာလုပ်လဲဆိုတော့ကျင်နာတာတွေယူရတာတွေမျက်နှာတွေတွေ့တာတွေတယောက်ပေါ်တယောက်ကျင်နာယူရကြတယ်မျက်နှာကြတယ်တွေ့တာကြတယ်ကဲကျင်နာတယ်ယူရတယ်ထားအောင်နော်ရက်တွေလတွေနှစ်တွေကြာတော့ခလေးလေးကမွေရောအဲ့ဒါကိုင်းဘာကြောင့်အဲ့ဒါလည်းကျင်နာတာတွေယူရတာတွေမျက်နှာတွေတွေ့တာတွေများပြီးတော့လေအဲ့ဒါတိုင်ရောစင်ကျိုးဘယ်ရိုက်ဝိုင်းအကယ်ဘယ်ရောက်တော့စကားမရောက်ဘာဆက်ပြောတာအဖေတကယ်ပညာရှိလားဟောသမီးမေးသားတကယ်နော်မေးအဖေတကယ်ပညာရှိတယ်သမီးအဖေကိုတစ်ခုမေးမယ်မေးသမားအဖေတကယ်လို့မဖြေနိုင်ဘူးဆိုရင်အဖေသမီးကို1000ပေးရမယ်တကယ်ဖြေနိုင်ရောအဖေဖြေနိုင်တယ်ဆိုသမီးအဖေကို9000ပေးမယ်ဒီတော့တရားနော်ဖြေနိုင်1000ဖြေနိုင်9000တရိတ်ဆန်တကောင်တရိတ်ဆန် तू ကခေါင်းက3လုံးရှိတယ်ခြေထောက်ကအချောင်း40ရှိတယ်အမီ2ချောင်းရှိတယ်တော့40နဲ့မှ8ချောင်းရှိတယ်အဲ့ဘာကောင်လဲအဖေဖြေတရိတ်ဆန်လဲတရိတ်ဆန်ခေါင်းက3လုံးခေါင်းကလည်း3လုံးရှိအမီကလည်း2ခုအမီ2ခုနဲ့သွားအချောင်း40တော့40နဲ့8ချောင်းတောင်ရှိတယ်40ဆိုခြေထောက်ကခြေထောက်ကခြေထောက်ကအချောင်း40ဘလူကောင်ကြီးလည်းမသိဘူးအဲ့ဒါကြီးကတော့ဘယ်လိုတော်ဝါမျိုးလဲဝေးမသိဘူးလားခေါင်းကလည်း3လုံးနေမှာခြေထောက်ကလည်းအချောင်း40လောက်ရှိတယ်သွားတယ်တကယ်မဖြေနိုင်ဘူးနော်မသိဘူးပြောတော့ကြပညာရှိတယ်ဖြေတယ်မဖြေနိုင်တပြည့်1000ပေးကောင်းတယ်ပညာရှိ1000လို့ကဲရော1000ပညာရှိ1000ကဲပြောဘာကောင်းလဲပြောတပြည့်လည်းမသိဘူးဟမ်အဖေ9000ပြန်လာရဟောနေရတိုင်း9000ပြန်တိုင်းတပြည့်လည်းမသိဘူးဟာလေဟမ်ခရီးသားရောက်တယ်နောက်ကနေမသိကြအောင်ဆောင်ပြီးနားထောင်တယ်ဘာလဲလျှောက်ပြောစက်ထမအာယုခန္ဓာကိုပြောနေတာတာရဲ့ဖေရောက်ကကြီးရောက်ကကြီးဖေဆိုရပါပြီရောက်ကကြီးမထဲပါနဲ့ကုန်တင်ပေးတာစက်ထမအာယုစက်ထမအာယုခန်းနေတာလူတယောက်ရဲ့အတွင်းစိတ်ကိုတခြားလူတွေအတွင်းစိတ်ကိုထိုးပေါက်ပြီးတော့သိမြင်နိုင်အောင်ဘေးအာယုခန်းနေတာဘဲချိန်ခံတာအဖေကအဲ့လိုလင်းတဲ့ချိန်ဟောဘယ်ပါရမလို့ဟိုတိတ်စိတ်ချိန်အိတ်တဲ့ချိန်လူကျတိတ်တဲ့ချိန်မှာခံရတာဩအဖေကအခုမှအဲ့ဒါကျင့်နေတာတားလေစက်ထမတော့ရနေတာကြားလားတားရသွားပြီအဲ့ဆိုကဲအဖေစိတ်ထဲမှာအခုဘာဖြစ်ရှင်နေလဲသိတာဗောဘလို့သိတယ်ပြောဘာသိဘလို့ဖြစ်ရှင်ဘာဖြစ်ရှင်လဲကော်ဖီတောက်ချင်လိန်နဲ့နော်ဟုတ်တယ်မလားတော်တာပဲငါကော်ဖီတန်းရမ်းကြိုက်တာနော်ဒီမှာကော်ဖီကြိုက်တဲ့လူတွေပါပါပဲစာကြိုးလေးတစ်ခုစီတယ် coffee to sex ပြောပါလေကျွန်တော်စက်ထမအောင်ရနေပါပြီတာရဲ့စိတ်တယ်အဲ့ဒါဟုတ်ပြီအရန်တော့ပေါက်မြင်နိုင်လားမြင်နိုင်တယ်ကဲကျွန်တော်ဘာဖြစ်ချင်လဲဗျာကြည့်လိုက်စမ်းမေးရှင်နဲ့တို့ဒီဘက်လာဟုတ်ပါတော့ကဲကျွန်တော်ဘာဖြစ်ချင်လဲကြည့်လိုက်စမ်းပါဟုတ်ပြီမင်းအတွင်းစိတ်ကငါခံမှန်းပြီးတော့ပြောလိုက်မင်းဖန်ခင်းရှိနေတယ်အရောက်ဟာလာတော့လေဝင်းမယ်ဒါတဘောဟုတ်တယ်ဘာတွေပြောမှလဲဖန်စီလေးတွေကြိုက်တယ်ဖန်စီငါကဲလို့နော်ဖန်စီကဲလိုက်လို့ဟိုကိုတကယ်ဆရာကြီးနော်ဟာဆရာကြီးပဲဆရာကြီးပဲအဲ့ဆိုအတွင်းစိတ်ကတော့လာမလို့နဲ့သိတယ်ညီမလေးအတွင်းစိတ်ကိုလည်းကိုကြည့်နိုင်တယ်ပေါ့ကြည့်နိုင်တယ်အဲ့ဆိုမေးညီမလေးရောအခုဘာလို့ချစ်တယ်လဲကိုသိလားမျက်နှာပြန်ပြောပါ
ညီမလေးအခုပါလို့ချင်းနေလေကိုကိုတီး အဲ့လိုဖြစ်နေမှာလေးလိုချင်နေတာပေါ့ဟာလောရသေးလို့လူကရောစီရောစီဖြစ်ဩမင်းကဒီရောက်နေတာပြီးတော့အမြဲတမ်းနောက်ကြတယ်ဖုန်းဆက်တယ်မင်းဖုန်းကြီးကပိတ်တာဘုန်းကြီးပိတ်လို့မရဘူးလေအဲ့ဒါဘုန်းကြီးပိတ်စိုးငတ်တော့ဟာဆိုင်ဘူးလေဟမ်တယ်လီဖုန်းဟောအဲ့လိုပြောငါဆက်တယ်နော်ငါဆက်လို့မင်းရောက်လာတာရောဟမ်ရောမင်းကဂတိကိုမသိဘူးဟာနော်မင်းဂတိကိုမသိဘူးဘာမင်းရစောစောလာမယ်လို့ပြောမင်းမြဲတဲ့နောက်ကြပြီမလားအဲ့ဒါမင်းအကျင့်ဖြစ်တယ်ဘာဖြစ်လဲနော်မင်းအကျင့်ဖြစ်တယ်ဘာဖြစ်လဲမင်းအခုစောလာတော့တယောက်တွက်လို့မရတော့သိလားဟုတ်လားအဲ့ငါပြန်သွားမယ်အေးပြန်သွားအောင်နောက်ကောမလာဘူးဝလေးလေးပြောမှရတိုက်တာတော့အဲ့လိုမဟုတ်အဲ့ကောင်အဲ့လိုပဲတွေ့လားလုံးဝဂတိမတီးတဲ့လူနော်ဘာမှလည်းပါဇက်ကပေါက်ပန်းလေးရှောက်ပြပြီးတခုမှလည်းဟုတ်တာလည်းမဟုတ်ဘူးအလက်ကဂတိတွေအလီလီပေးဂတိလုံးဝမတီးဘူးသစ္စာလည်းမရှိတဲ့အကောင်ကလင်ကကြစ်ကလေးစီညမ်းစင်ဖြစ်သမျှဟာတွေကိုလုတ်ကြံပြောတဲ့ဟာကြီးဟာဟဲ့ဘာစင်ញင်ပဲလေးလေးဘာကလည်းငကြစ်လဲဘာပြောနေတာတော့အမကိုပြောနေတာအမကိုပြောအောင်မဟုတ်တာကျွန်တော်တငယ်ချင်းကျွန်တော်ပြောနေတာဟုတ်လားဒီမှာဘယ်သူမှလည်းမရှိငါ့ကိုပြောတာမဟုတ်ဘူးလားဟာအမလည်းအမကိုမပြောပါဘူးဗျာဘာလို့လဲအမနဲ့ကျွန်တော်တိမှမသိဘာလို့အမကိုပြောကျွန်တော်တကယ်ကျွန်တော်ပြောနေတာမသိပါဘူးနင်ကကလင်ကချစ်တယ်ပါလေဆိုတော့ငါ့ကိုတကယ်ထိအောင်နေလေငါ့ကိုဒီပေါ့အမကိုသွားထိအောင်အမဘာမှမလုပ်ငါလားငါလွတ်တော်ကိုစလဲဟဲ့သူကတော့ညီညီနေပြီးတော့သူကအနာပေါ်ထုတ်ကြတော့အကုန်သိကုန်အဲ့ပြန်ထွက်လို့ရပြီမင်းအမစိုးရိမ်ထွက်နော်ဘာလုပ်လိုက်တာလဲဒီစိုးကကွာဘာမှမလုပ်ဘူးသူထွက်ဖို့မှာပြစ်နေလို့မင်းကပြန်ထည့်လိုက်တာထည့်တယ်ဘာမှမသိဘူးမင်းဘာခုခုတော့လုပ်လိုက်ပါလေဘာလုပ်ရမှာလဲသူကတော့လေတို့နဲ့ရှောက်သွားတာသူကမူပြီးထွက်သွားမူပြီးထွက်ပါအဲ့ဘာတော့ဒီနေတဲ့ငါတော့တာပိုးကုန်တယ်သလားအောင်မှာတောက်တာပဲပိုးကုန်တယ်ရှိရတယောက်ဒီနေ့မင်းနဲ့ကလည်းတခုတော့လောင်းရမယ်ဘာလောင်းချင်မင်းဘာလောင်းတတ်တယ်လဲအဲ့ဒါကိုငါစဉ်းစားမင်းအခုတော်ငါလည်းစဉ်းစားလို့မရဟာလောင်းရင်ကောင်းမလဲဟောကျုံးထဲမှာဘယ်နှကာလာတော့အေးမဖြစ်နိုင်ရှောက်ပြောမနေကျုံးထဲမှာရေပရံကမင်းလည်းမသိငါလည်းမသိဘူးအပူလာပြောနေဒီကျုံးမပတ်လည်းမှာဟုတ်ချက်မနဲ့ချက်နဲ့လှုပ်တာအဲ့အုတ်ကြီးအစ်စ်ဟဲ့လည်းမသိနိုင်ဘူးနော်သိတယ်မသိတာမလောင်းတာပဲပေါ့လို့ကွာစဉ်းစားကွာမလောင်းရင်ငါမသိနိုင်ဘူးပြောက်လာတယ်အဲ့ဒီလူကနော်အဲ့ဒီလူကဘိုက်စာဘိုက်ကြိုင်တာနဲ့ဘိုက်စာမလားကွာသူကတော့သူအိမ်သာတက်ချင်လို့ဘိုက်စာတော့ကွာအိမ်သာတက်ချင်တာမင်းကလူတယောက်ကိုစိတ်နဲ့ခံမန်းနေတာကြိုက်တယ်အဲ့ဒီကြောင်းသားကြိုက်ဟဲ့ဘိုက်နာလို့အိမ်သာရှာနေတာဒီလိုကြည့်ဟိုဘက်ကိုသွားလိုက်မယ်ဘိုက်စာလို့မုန်းစိတ်ရှားနေတာဟိုဘက်ကိုသွားလိုက်မယ်ကြည့်နေမသွားဘူးကွာမသွားဘူးလားမသွားဘူးဒီဘက်လာတယ်အဲ့သူဟိုဘက်ကိုပြန်သွားမှာမျိုးကြည့်ဟိုဘက်ကိုပြန်သွားမှာဒီဘက်ကိုလာတယ်မယုံကြည်ချန်စီယိုနာသွားလိမ့်ကြည့်ချန်စီယိုနာမသွားဘူးကွာဟာသွားပြီဟိုဘက်ကတော့ကတ်သွားချန်စီယိုဟာချန်စီယိုမဝင်သွားတယ်ကြော်ဝင်တာလည်းမဟုတ်ဘူးသူကြော်လို့မမီဘူးလေကွာဟေ့အဲ့လူပြန်ထွက်လာမလားမထွက်လာဘူးဝင်သွားပြီတော့ထွက်ရမှာပေါ့ဝင်ကြည့်ရထွက်ရှိတယ်ဟဲ့မထွက်လာဘူးတရားထွက်မယ်ကွာထွက်ဘူးကွာဟဲ့ဒီတခုကဒီဘက်ကပြေးရမယ်ဒီဘက်ကပြေးပါမယ်တောင်းမယ်တောင်းပါဦးဒီဘက်ကပြေးပါဒီဘက်ကပြေးပါဒီဘက်ကဟဲ့ခင်ဗျာအဲ့ဘက်ကမပြေးနဲ့အဲ့ဘက်က
တော်ပြီဟိုဘက်ကလည်းစစ်တက်ဒီဘက်ကလည်းရဲအကုန်ပြစ်မှာတခိုးစိတ်ကုန်တယ်သွားမယ်လွတ်တော်တယ်ပဲဟိုဘက်ကလည်းမပြောဒီဘက်ကလည်းသေးရမင်းယူမင်းယူလေငါယူတခိုးပြမှာပေါ့ရေးလာနေပြီလားမင်းယူရဘီယာတော့မယ်ငါတော့ဘီယာပဲချိန်အဲ့ဒီတော့ဘီယာဘလို့တကားထားပါတော့ပြောပြမယ်မင်းပါဘီယာကြိုက်တော့စီဘီယာပဲချိန်နေရရောစီဘီယာကြိုက်တာတွေတကောဘီယာကြိုက်တယ်မလို့နဲ့ဒီနေ့ကဘသူတကားခံပါတော့ဟုတ်ကဲ့ဘသူတကားခံပါငါခေါ်ပါတော့ငါတကားပေါ့ငါဘာကြောင့်မလို့တို့ဘီယာဘာကြောင့်ဘီယာခံလို့ဒီနေ့မနေ့ကငါကြောက်ဝိုင်းသွားပြီးအပွင့်တပွင့်သွားရောင်းဟေးကြောက်ပွင့်တယ်ပွင့်တပွင့်ရောင်းတော့ဘုဒ္ဓကံကောင်းရင်တော့ဒီလောက်ဈေးကွက်အေးနေတာငါးပုံရတယ်ဟုတ်ဗျာကြောက်တပွင့်နေတယ်ငါးပုံတော့ရမယ်ငါတောင်ကြာကြီးပြရောင်းခဲ့ရတာဝိုင်းကအခုရွှေရမလို့တော့ကြာရွှေရမလို့ဒီပေါ့မသိလို့မဲပေါ့အဲ့ဒီကြောက်တပွင့်ကိုမင်းကဘယ်လောက်နဲ့ဝယ်ခဲ့တာဟုတ်သားပဲဘယ်လောက်နဲ့ဝယ်ကလေးလေးတယောက်လာရောင်းလို့လေဟဲ့ကိုယ်ကလေးကကိုယ်တဲ့ကြောက်လောကနားလေလားပေါ့အဲ့ဒါငါမနေပြောပြီး9000နဲ့ဝယ်ဟုတ်ဗျာခင်ဗျာတော်တော်ရှုပ်သွားမှာပဲနော်သမီးသားကြောက်ပါဗျာအဲ့ဒါကြောင့်ဒီနေ့ကမင်းတို့အတွက်1 day ဟုတ်ပြီ1 day ပဲပုံရှိတယ်ပဲဟောကြောက်ပဲဟုတ်ပြီအဲ့တော့နိုင်တော့မသိနဲ့နော်ဘာလို့သူကမသိသူကပိုင်ရှင်ပေါ်လာပြီအဲ့ဒီနော်ကြိုက်တယ်လားကိုကြိုက်ကိုဆွဲဟုတ်တာဟုတ်ပြီခဏနေဦးရှိရတော့ပုံတော့ပြီဘာကြောင့်တောက်ကြဟာလားငါတော့ပြောလဲတောက်တယ်စိတ်ကြီးလဲတောက်ရဲသမားများစိတ်ကြီးတဲ့ခါတောက်ကိုတောင်ကောင်းတယ်ဘာလို့ဘုရားစားလို့မကြဘူးလားဘယ်လိုစားလို့တော့စိတ်ကြီးပြေပြောက်ရဲတောက်မူးရင်အိတ်အသက်ရှည်နိုးရင်ပြန်တောက်ပြန်ပေါက်ခဲ့ကြံသိန်းကန်တိတ်တံမိုးရှိတာပဲဒါပေမဲ့ခမရရက်တောက်ကြီးကတစ်မျိုးကျုပ်ရက်တောက်ကြီးတစ်မျိုးရှိခမရဘယ်လိုပေါ့အရက်တောက်ချင်း5ပါးရှိအရက်တစ်မျိုးပဲကွာဘာတို့အရက်တောက်ချင်း5ပါးဘယ်လိုလုပ်အရက်တောက်ချင်း5ပါးဆိုတာကဧကဘာလောခွေးဝါရောတတိပင်ရောစတုတိဟောတိစသူနှခေါ်တဲ့ဟာသူကပါဠိတွေနဲ့ပါဠိတွေအားကြတော့ဒိုးကိုမကြဘူးနဲ့ကျမ်းကန်တဲ့အဲ့ဒါလက်တန်ချမ်းနဲ့လားလက်တန်ချမ်းနဲ့ဘယ်လိုသွားရရဲ့အိဗယ်ဧကဘာလောဆိုတာဧကဆိုတာပါဠိလိုတိဟုတ်တယ်တိတခွတ်တော်တော်သူတိဘာလောဘာလနာလူမိုက်ဟိုတခွတ်တဲ့တောက်တခွတ်တဲ့တောက်လို့လူမိုက်ဟုတ်ပြီဝေးဝါရောဝေးဆိုတာပါဠိလိုနှစ်တခွတ်တော်တော်သူတိဝါရောသေထားရုံမရှိလက်တန်တဲ့ဟုတ်ပြီလားလက်တန်ချမ်းနဲ့လက်တန်သေထားရုံရှိတယ်တတိပင်ညောတဲ့အားတဲ့လို့လေးဗျတတိဆိုတာပါဠိလိုသုံးဟုတ်တယ်လေသုံးခုတောက်တော်သူတီးတဲ့ပင်ညောပညာမှန်ကြီးတဲ့တန်တဲ့ပညာဉာဏ်ကြီးသုံးပတ်တော့ရင်ပညာဉာဏ်ကြီးတယ်ပညာဉာဏ်ကြီးတယ်ဟောသားလို့ပါစတုတိဟောတယ်စတုဆိုတာပါဠိလိုလေးကွာတောက်တော်သူတီးတဲ့တိဟောဆိုတာတိဟာချင်းနေကြတော့အောင်တော်နေတယ်ဒီပြေစကားကြောင်းမပြောနဲ့ဒီပြေစကားပြောချင်းတဲ့လေချင်းတဲ့မပြောနဲ့ဘာဖြစ်လို့လဲချင်းတဲ့သိစိတ်နာဟုတ်တယ်ချင်းတဲ့ကိုဘုံဘုံဒီချင်းတဲ့ကြောင့်တို့မြမာပြည်ကြီး26နှစ်ကျော်
ကတော့တော့ဒီဖုန်းကြီးဝင်လိုက်ပြေးလာကတော့လကားနောက်တစ်မျိုးကကိစ္စသူ့နှခေါ်တဲ့ကိစ္စဆိုတာပါဠိလိုငါဟုတ်တယ်ဘာကွက်တော့သူသွေးတဲ့သူ့နှခေါ်ဆိုတာပါဠိလိုခွေးလူစိတ်ပြောင်းရင်ခွေးစိတ်ပေါတယ်ခဏလေးပဲသွားပြလာဟုတ်ပြပါတော့တကံကိုကြီးနဲ့တော့တော့ပေါက်ကြတာပါဟုတ်တော့ပဲလို့ပေါက်ကြတော့ဘယ်နဲ့ခွက်တောက်နိုင်လို့ဟမ်ဘယ်နဲ့ခွက်တောက်နိုင်လို့ခင်ဗျာကြောက်စိန်ခေါ်တာလားဟာစိန်ခေါ်တာဘုံမဲကြည့်တာဟုတ်လားခင်ဗျာတိုက်တော့တယ်ဒီနေ့ကိုခွက်20ပေါက်နိုင်တယ်တစ်ခါတည်းနဲ့ခွက်20ပေါက်နိုင်တယ်လောင်းကြီးစားကြီးဟုတ်လောင်းကြီးစားကြီးဘီယာပါတီပါလို့ရတယ်ဟာဘီယာပေါက်ပြိုင်ပွဲစားဟာအဲ့ဒါဟာလာရတယ်မင်းနဲ့ဘာလောင်းရတယ်ပုံရလိုက်တော့ကျွန်တော်လောင်းဘီယာတော့ပြိုင်တယ်တိုင်းကြီးတယ်ဟမ်ကျွန်တော်ပြိုင်ခဏကကျွန်တော်ပြိုင်လိုက်ပုံလေဘီယာတော့လာမလို့နဲ့တော့ငါပိုတော့နိုင်ဟာမင်းကလေလာမစမ်းနဲ့ဂလုကခရရည်တို့ကျွတ်တွင်းဟမ်ကျွန်တော်တို့ပြိုင်ခင်ဗျားတို့ကဒိုင်ကြီးဖြစ်သွားပြီခင်ဗျားတို့ကကျွန်တော်တို့ကိုစားပြုပြိုင်လိုက်မယ်ကျွန်တော်ဘီယာတော့ပြိုင်အဲ့ခင်ဗျားစောက်ကျွန်တော်နိုင်ဒီဝိုင်းကိုရှင်းတယ်ဗျာကျွန်တော်ရှင်းတယ်ကျွန်တော်ဟုတ်ပြီနော်ဘသူပိုတောင်းနိုင်ဟေးကြည့်ပဲလောင်းမယ်နော်လောင်းမယ်တယောက်ကတိုင်ပဲတင်းတင်းသုံးတိုင်ပဲနော်တိုင်ပဲတိုင်ပဲဒီကောင်ဖတ်တာတင်းတင်းသုံးတိုင်တော့တင်းတင်းသုံးခေါ်မယ်နော်ဟောတင်းဟုတ်ပြီနံပါတ်မှာတစ်ပြီးရင်နှစ်လာတော့မယ်ပေါ့ဩနှစ်လာတော့တင်းရီလေတခါလေနံပါတ်မှာနှစ်ဟုတ်ပြီနှစ်ဆိုတာနှစ်ခါခေါ်တယ်ကိုလို့ရတယ်မသိနဲ့ကျော်လိုက်တော့မှာအဲ့ဒီပါလေကောင်းတယ်ဟာဘာလဲဆွမ်းလို့ပြန်လာမယ်ဟိုပါပါလေးလောနံပါတ်မှာ3ဟုတ်ကဲ့အကြောင်းမပဲအာကိုတော့ငါရေကုန်လာရငါရေကုန်လာငါလည်းတူတူကုန်တာပဲလေအဲငါရေကုန်လာရဒါလည်းတူတူပဲအဲအားလုံးတော့ဆက်ဆက်ပဲကွာအေးစီးသမျှမလေးရေကုန်ချငါပူတောင်းတယ်လို့ငါမင်းနဲ့ပူမူးရတယ်ကွာငါဆိုလို့ရှိရင်မင်းဘယ်သူမှမသိတော့မျက်လုံးတွေဝါငါလည်းကြည့်ရမယ်မတက်တော့ငါရဲလို့ဟုတ်လားငါတို့ဘေးကိုကြောက်လမ်းတော့မမြင်တော့ငါပူမူးတယ်ငါဟုတ်တယ်သူကပူမူးတယ်ဘယ်သူပူမူးလဲတရားပူမူးတယ်တရားပူမူးတယ်ငါပူမူးတယ်ကိုမူးရဲ့လူကနိုင်မှာနော်ဟုတ်တယ်ပူမူးတယ်အဲ့တော့မင်းနဲ့ငါနဲ့လဲရှောက်မယ်ကိုမူးရဲ့လူကတဲ့ရှောက်လို့မရဘူးဟုတ်တယ်ဟုတ်နော်1 2 3
ပြောချင်ပါဘူးကွာ ဟောအဖေက ပြန်စရာရှားလို့မှဘီယာတောက်ပြန်ပြီဒီကောင်တော်တော်ဆိုးတယ်ကောင်ကွာ ဖေကလည်းပြောမနေပါနဲ့တော့ဖြစ်ပြီးရည်လည်းပြီးပါပြီဆို ဟုတ်သားပဲကိုကြီးကလက်ကောင်းနေ ဟာပြောရမှာပေါ့ကွာဒီကောင်တလောက်ဆိုးတာလေကွာ ဟောအဖေကလည်းနောက်ဒီလိုမဖြစ်ပြီးရောပဲဟာယူ ဒီကောင်တော်တော်ကိုဆိုးတာ ဟောအဖေကလည်းဒါဆိုအဖေစုပေါ့ ငါကဆိုးတယ်လို့ပြောတာဒီကောင်ငါဘီယာပေါ်မတိုက်လို့ဆိုးတယ်လို့ပြောတာဟာလားဒီလိုငါကလူကြီးဒီကောင်လေဒီကောင်ကမင်းအဲ့လိုလိုအိမ်ရှိမှလာပြီးတော့ခွေးလိုဝက်လိုလာအဲ့ဒီမှာတော့ငါမျက်နှာမပြည့်ရဘူးလား ဟောအဲ့ရောအဖေစုပါဆိုနေမှာပဲ အဲ့ဒါမျိုးဆုံးမမှာဗော ဟာမင်းတို့ကလည်းငါတယောက်တည်းမှမဆုံးမနဲ့လေမင်းကဦးလေမင်းလည်းဆုံးမလေနေကညီမလေးမင်းလည်းဆုံးမလေ ဟောအဖေကလည်းအဖေစုမှဖြစ်မှာပေါ့အဖေ ဒီ က တော့ အဖေ ပုံ ကို မှာ အဖေ တော့ စု ပိုကောင်းတာဗောဗျာ အဖေကလည်းအဖေစုမှဖြစ်မှာပေါ့အဖေကအဖေကိုအဖေဆိုတော့အဖေကသူ့ကိုစုံမမှာ तू ကအဖေကိုအဖေကသူ့ကိုပို့ပြီးတော့အဖေ ဟဲ့တော်တော့နေကဖေတဲ့ကိုထွက်ဦးမလား ဟုတ်တယ်လေဟောအကိုကြီးကဒီမှာအကြီးဆုံးအကိုကြီးနဲ့တာသမီးကိုဆုံးမမယ်ဟောအကိုတာသမီးကလည်းအကိုကြီးစကားကိုနားထောင်ရမယ်အဲ့ဒါပေါ့ကြိုက်မှာဗောဟုတ်တယ်မလားအဲ့ဒါမှမဟုတ်အကိုကြီးကလေဘာမှမဆုံးမဘူးမဆုံးမတော့ကိုကြီးကလေဟာဒီကလက်လူရှုနေလက်လူရှုတော့ကိုကြီးဆောက်ရင်းပါဘူးဖြစ်နေတာဗော အပေါ်ကြီးဗော အဖေကလည်း မင်းကငါ့ကိုပြောတာငါငဘောလို့ပြောနေတာဟမ်မင်းတို့ဘာမှမပြောနဲ့နင်တို့ကလည်းဆုံးမမယ်ဒီနေရာမှာနင်တို့ကပြောရမယ်ဆိုရမယ်နင်တို့မပြောရမယ်ဆိုရလို့ငါတို့260လုံးဒီဘဝရမတက်နိုင်ကြနားလဲတာ ကြောက်ပြောနေတာလေလာဖမ်းအောင်မယ် မဟုတ်ဘူးလေပြောပြတာလေပြောရမယ်ဆိုရမယ်ငါဒါကိုပြောနေတာ ဒီမြုပ်စာပြောလေတာသမီးကိုဆုံးမ တာ လား သမီးကိုပြောတာပဲငါဘာပြောနေလို့လဲ အဖေ ဘာလို့ အဖေကလည်းသူ့အဆူပါဆိုနေမှာအဖေကအဖေကိုအဖေထက်ပို့ပြီးတော့သူ့ကိုအဖေကအဖေကိုအဖေကသူ့ကိုသူ့မှာသူက ဘာဒီကောင်ပါလဲဒီကောင်ပါလဲဒီဖေတဲ့ကိုထွက်ဦးမလားမသိဘူးကဲဘာလုပ်လဲနင်တို့ဒီကောင်ကိုဆုံးမလို့ရမလားမရဘူးလားဆိုတော့တောင်းလား လောင်းမယ်လေဖေ ဟာလောင်းမယ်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  လောင်းလား လောင်းမှာဗော တကယ်လောင်းပါလား တကယ်လောင်းပါ အဖေဘာကြီးလောင်းမှာလဲ ပြော ဒါကြီး ဟာခမရလေဗျာတက်ကကြီးနေပြီဒါမှမရှုပ်ဘူးလား တိတိဟဲ့ကောင်ဘာလို့ပတ်စံ ဟောပတ်စံ ပတ်စံနေတော့မယ် စက်ကပြောပါလားပတ်စံ ဟောမင်းရတဲ့အမူအရာပြော အဖေလောင်းမယ်ဆိုရင်အပေါ်ကြီးလားအောက်ကြီးလား ဟဲ့အဲ့ဒါအဓိကအ ဖေကအသက်ကြီးတော့အောက်ကပဲနေတော့မှသမီးရဲ့ ဘာလေးကြောက်ပြောနေတာလေ အတေးကနေလောင်းရင်နိုင်နဲ့ဒါကိုပြောတာမင်းကလည်း အောက်ဆိုဖေအောက်ကပေါ့ အဖေအောက်ကပဲနေတော့မှ အပင်မမခံနိုင် ဟုတ်တယ်တက်ဟဲ့ကောင်ဖေကိုပြောမင်းပြောတာပို့ဆိုတော့ ဘူးဟုတ်တယ်လေ ပြောတယ် ဖေဒါဆိုတစ်လုံး30ကြီးလားနှလုံး30ကြီးလား နှလုံးငမ်းမှုဟမ်ဘယ်နဲ့ဒီသူမင်းပြောတာလေသူပြောတာကြည်ုံလေငါသမီးပြောတာကြည်ုံလေဘောလုံးဘွဲရောက်သွားပြီငါကဒီကောင်ကိုဆုံးမလို့ရရင်ရမရဘူးလားဆိုတာကိုလောင်းတာဘယ်နဲ့ဘောလုံးဘွဲရောက်သွားတာတော့ကဲငါပြောမယ် ပါရ ဘယ်နဲ့ဝါသနာပါမကောင်မလေးကဘောလုံးဝါသနာပါကြလား သူလည်းကြည့်တယ်လေ ဘာကြည့်တာလဲနော်အဲ့တော့လောင်းမယ်ဆိုတော့လောင်းရိပ်စမယ် လူကြီးပြီးမညစ်ချင်းတော့ ဩလူကြီးပါမလိမ္မာ ဖေဘယ်လောက်ကြီးလဲ ညစ်တာများပြီ ဒါအမြဲတမ်းဖြစ်နေကြအဲ့ကောင်ဘာပြောတာငါဘယ်တော့မှမညစ်ဘူးအဲ့တော့လောင်းရိပ်စမယ်တသိန်း ဟောပြောလို့နေလိုက်တော့တသိန်းခွဲတော့လောက်ပါ ဟမ် တသိန်းခွဲလေတသိန်းခွဲ ဟာတသိန်းခွဲနဲတယ်2သိန်း နှစ်သိန်းလောင်းမယ်လေနှစ်သိန်းနဲ့လောင်းမယ်ဟေး 2သိန်းနဲ့စိတ်ခါ ဒီကွာငါသတင်းစာတွေလေ့လာနေတာအခုတလောမင်းအဲ့ခိုးဆိုးဓမြတိုက်တဲ့ကိစ္စတွေတော်တော်ပေါ်နေတယ်ကွာဟုတ်လားအေးဗောလေလူတွေကစားစရာမရှိတော့ကြံဖန်ပြီးတော့လုံးပြီးတော့လုံးပြီးတာပေါ့ကွာ လုံးပြီးတော့လုံးမြန်ပေါ့ကွာတချို့ကလှုပ်ချင်လို့ကိုလှုပ်တာပေါ့မင်းကလည်း ဩမင်းကလည်းစားစရာရှိနေမယ်လုံးချင်လို့လုံးတဲ့လူရှိမလားကွာ ဟေ့ရတချို့ကမင်းဗီဇာဟိုကပါလာလားဘလောက်ပဲချမ်းသာဆင်းရတယ်မဆိုင်ဘူးနော်မင်းတချို့ချမ်းသာတဲ့လူတွေသူများပစ္စည်းနည်းနည်းလေးယူလိုက်ရမှကိုကျင်းတဲ့လူတွေအများကြီးပဲမင်းကလည်း ဒုက္ခပဲဖေရပတ်စံရှိရတဲ့တော့သူများပစ္စည်းမခိုးဘူးရ โอเคမင်းကလာညင်းနေပြန်ပြီတချို့ကဗီဇာကိုပါလာတာပတ်စံဘလောက်ရှိရှိกว่าရလေလို့လေအိုတစီပဲမင်းလိုကိုလိုချင်တာသူများပစ္စည်းကိုကဲ
လောင်းမလား လောင်းတယ်မင်းလို့လူတကယ်ကြည့်တယ်လောင်းတယ်မင်း ။သူများပစ္စည်းကိုမင်းခိုးဖို့တော့မလွယ်ဘူးနော် ဟာမင်းရလေကွာဘာလို့မလွယ်ရမှာလဲသူများပြည်စီခိုးကျင်တဲ့စိတ်ရှိရင်လွယ်လေးအကိစ္စမင်းခိုးရလို့ ။ဟာမင်းကစိတ်ခေါ်တာ စိတ်ခေါ်တော့ဗော ။ဘာလို့မခိုးရမှာလဲ ဟာ ။ခိုးရတယ် တကယ်နော် ။ဟာခိုးရတယ် တေးချာတော့ရ ။ခိုးရမှာဓမြပါတိုက်ပြပဲငါ။ 3000ကြီးဟာလောင်းမယ်ခိုးပြခိုးရမှာပြည်စီတခုငါ့ကိုတက်သေးပြနိုင်မင်းတို့3000 3000နော် โอเค စောင့်နေ အေးတွေ့လို့ မင်းရလေကွာဘာမှအားငယ်မယ်နော်မင်းဒါအချင်းထောင်နေပါရောက်တယ်ဆိုတာခဏလေးပါဟိုမှာလူကြီးတွေလည်းညှိနှိုင်းနေကြတယ်မင်းထောင်လွတ်မှာပါမင်းလွယ်ပါဘူးကွာငါထောင်ကြမလားမသိပါဘူးမကြနိုင်ပါဘူးကွာဒီကငါတို့ကပျော်စီပြည့်စီနောက်တာလို့ဆိုတာမင်းရလေမင်းရလေစကမ်းမူကြီးကပြောပြီးပြီစီမံချက်တဲ့ဟဲ့မလွတ်နိုင်ဘူးတဲ့လူကြီးတွေညှိနေတယ်မင်းကလေလွတ်ကိုလွတ်မှာပါခဏနေငါတစ်ချက်တော့ကြည့်လိုက်ရောဟိုမှာလူကြီးအားလုံးအဆင်ပြေဟိုဘက်ကအမှုစေတွေကလည်းမင်းကိုခွင့်လို့တယ်တဲ့မင်းလွတ်မှာဟဲ့ဒီအမှုကခွင့်လွတ်ရတဲ့အမှုမျိုးမဟုတ်ဘူးကွာထောင်ကြမှာဟဲ့မင်းကလည်းမကြပါဘူးစုပ်ကိုကြခိုင်းနေတယ်ဟိုမှာလူကြီးညှိပြီးပြီကြကြမယ်မင်းလောင်းလားဟမ်မင်းကငါအစင်ကိုအိမ်ခေါ်တယ်မင်းလွတ်မှာကွာငါဟိုမှာမျက်မြင်ကိုတွေ့ခဲ့ပြီလွတ်မှာကြပါကွာလောင်းမယ်တိတ်ကြီးလောက်မင်းထောင်ကြမှာမင်းလွတ်ကိုလွတ်မှာကွာကြစီရပြီးတော့ရောချုပ်ခန်းကတရားခံသွားခေါ်ခဲ့ဟုတ်ခမရပေါ်ပြပြစစ်ရောက်ကအုတ်တော်ရဲမှုရပြကြရင်ဖုံးတယ်မဲပေါက်ပြီးဂျုံမျိုးရုံတစ်လုံးယူဝေရအောင်ပါအရေးပေါ်နေတာပြန်ဝေးနေခြင်းသေးတယ်ဖုံးဝေတော့လားဖုံးဝေဟုတ်ကဲ့မင်းတို့ကရှာပူပြီးနောက်ကြတာဟုတ်ကွာနောင်ဒါမျိုးမဖြစ်ကြဘူးဒီမှာလက်မှတ်ထိုးဝန်ခံလေးထိုးလိုက်ဟာဝန်ခံကတိလေးထိုးလိုက်ခဏလေးပါဦးစကူကျွန်တော်ကဘာလို့လက်မှတ်ထိုးလက်မှတ်ထိုးဘာလို့ထိုးရလဲပြည်သူရဲ့ဟုတ်ကဲ့ပြည်သူရဲ့ဟုတ်ကဲ့ပါမင်းဝင်လာတော့ကအပေါ့ဝမှာဆိုင်းပုတ်မတွေ့ခဲ့တွေ့ခဲ့ပါလေခင်ဗျ
ကူညီပြရစီကူညီပြရစီခင်ဗျာကူညီပြရစီကူညီပြရစီခင်ဗျာတခုလို့ရှိပါ ဥပဒေဆိုတာအရေးကြီးပါတယ်စကမ်းမို့ဟုတ်တော့ဥပဒေရဲ့အပေါ်မှာဘာမှမရှိဥပဒေအထက်မှာဘာမှရှိလို့မရပါဘူးနော်ဥပဒေဆိုတာကျွန်တော်အသက်ထက်မြောက်အရေးကြီးပါတကယ်တမ်းဆိုဒါလူရက်မှုပုံမှန်38နှစ်ထောင်10နှစ်လောက်ချလို့ရတယ်နော်စကမ်းမို့ဟုတ်တယ်မလားမှန်တာပေါ့ကွာမှန်တာပေါ့ကွာချလို့ရတယ်ဥပဒေကိုအလွဲသုံးစားမလုပ်ပါနဲ့ပြီးရင်လက်နက်ကိန်ဆောင်မှုပါသေးတယ်အတူပဲဖြစ်ဖြစ်အစ်စ်ပဲဖြစ်ဖြစ်လက်နက်ကိန်ဆောင်မှုဆိုတာပုံမှန်19 5ဒါလည်းထောင်10နှစ်ထိချလို့ရတယ်ဟုတ်တယ်မလားစကမ်းဒီတော်လိုက်လားပုံမှန်တွေကုန်နားတယ်ဟာတော့မှပုံမှန်ဆိုလို့ငါပုံမှန်18ကလွယ်ဘာမှနားမလဲအဲ့ဒါတွေလိုက်ပြီးတော့ထိမ့်သိမ့်စောင့်ရှောက်နေရလို့သိနေရတာစကမ်းမို့ဥပဒေကိုအလွဲသုံးစားမလုပ်ပါနဲ့နော်ဥပဒေကိုလေးစားပါနော်ပြီးတော့တခြားတွေပါသေးတယ်ကာအိမ်တွေပြက်ပြအောင်လုပ်တဲ့အမှုမိန်းကလေးတွေကိုပိုင်နဲ့ကျူးလွန်မှုဒီကအရေးအကြီးဆုံးကအများပြည်သူစိတ်အနှောက်အယှက်ဖြစ်အောင်လုပ်တဲ့အမှုနော်6 ခခွေ4 5 6နှစ်သိလိုက်လားကွာပြည်ဦးလွင်ကရဲသိပ်ပံကဆင်းလာတော့မင်းတော့ကငါဥပဒေနားမလဲအောင်ဖြစ်တကယ်တမ်းဆို6 ခခွေ4 5 6နှစ်ဆိုတာစကန်းရှိမှရက်နေတဲ့ကားပါခင်ဗျဟောနေတီးနေလို့အများပြည်သူအနှောက်အယှက်ဖြစ်ဟုတ်တယ်ရဲဘော်တော်တော်ရှိပြောတော့ကအညာချွေးလိုက်တာဟွာရွှေ့လိုက်တာရောမြင်သွားသားဒီနေ့အရေးကြီးတာရှိသေးတယ်နောက်တစ်ခုကအများသဘောတူမှန်းမသိမတူမှန်းမသိစွတ်ပြီးလုံနေလို့ရှိရင်အဲ့ဒါပုံမှန်436နော်ဟုတ်ပါတယ်ဗျာဟုတ်ပါတယ်ကျုပ်အဲ့ဒါတွေမှတ်ထားတယ်436အခုဒီအမှုတွေများနေရဲ့နဲ့စကမ်းမှုကြီးကျွန်တော်ကိုလွတ်ပေးလိုက်မယ်ဆိုလို့ရှိရင်ဒါ920ညတက်လိုက်928သိလိုက်လားမြုပ်ကလေးချောသလိုအကုန်တက်သိနိုင်မိဘမြစ်တာလေဟုတ်တယ်928ဟုတ်တယ်ဗျာမိဘမြစ်တာလည်းရောက်ခမရဲ့နေရာမှုလို့သာအစင်လာမှုလို့သာဒီနေရာရောက်လာတာမင်းတော့ကိုမသိအောင်ဖြစ်နေတယ်ကွာဒါတွေကိုသာကျူးလွန်ခဲ့ရင်ဒါတွေအားလုံးကိုကျူးလွန်ခဲ့ရင်ပုံမှန်306နဲ့ကြီးတယ်နော်ဟေ့ကော306ကမရိမှုကွာမရိမှုအဲ့ဒါကမရိမှုလေကွာကနန်းနဲ့အကုန်လုံးနဲ့ညှိသွားမယ်အလွဲသုံးလားမလုပ်ပါနဲ့ကျွန်တော်ထောင်ချလိုက်ပါတော့ဗျာသူလွတ်ရမှာနော်မင်းယူနေလားဘာရှောက်ပြောနေရလဲကျွန်တော်ထောင်ချကိုချပါဒီအမှုကဒီအမှုကထောင်ချမှာဒီမကြောက်ဒီမှာလာပြောနေတာကြီးတဲ့မှုငယ်အောင်ငယ်တဲ့မှုပစ္စည်းကွယ်သေးသေးလေးပေါက်တာလေးတာပြင်းနေပါပြောင်းအမှန်တရားဘက်ကနေရိုးသားတဲ့လူတွေအတွက်ငါကထောက်ခံပေးမှာမလို့မင်းကိုဘာမှမရှာတာဥပဒေရလက်မှတ်ထိုးပါလို့ပြောနေတာဝန်ခံကတိလက်မှတ်ထိုးလိုက်လက်ထိုးကျွန်တော်လက်မှတ်ထိုးလိုက်လို့ရှိရင်ထောင်မကြောက်ပြစ်သွားမှာဗောထိုးလိုက်လေမြေထောင်ကလွတ်မယ်ထောင်မကြစေချင်လို့လာတောင်းပန်နေတာဝန်ခံကတိထိုးခိုင်းနေတာကွာထောင်ကြကျွန်တော်ရှုံးသွားမှာဗောဖေဘာဖြစ်လို့လဲကျွန်တော်လောက်သားကျွန်တော်ထောင်ကြရမယ်လို့မင်းကွာဘာဖြစ်နေမျက်နှာမသားမရလဲစိတ်မကောင်းစရာကြီးပဲကွာဘာဖြစ်လို့လဲအားရောက်ကမကြီးနေမကောင်းဖြစ်တယ်မင်းက
လေဒါဗျာစိတ်မကောင်း9ယောက်ကမှလည်းအိမ်မှာဖြားနေတာမင်း9ယောက်ကမှမင်းချင်းနေသိမကောင်းဘူးဟာအတူတူပဲဟိုမှာ9ယောက်ကလည်းနေလားညလားမင်းကလေ9ယောက်ကမှကြီးကမင်းငါဒီကမပြန်ခင်တော့မင်းဒီမလားမသိပါအခုတော့သေနေတော့ပြီငါထွက်လာတာမင်းမင်းဘာဖြစ်စေပါလေကိုယ်ပဲဘာကိုယ်လောင်းနေရဟာမင်းယောက်ကမှအရင်သေးမလား9ယောက်ကမှအရင်သေးမလားဟာ9ယောက်ကမှအခုသေတော့မှာဟာကွာအသက်ထွက်နေတော့ပြီတော့လောင်းပဲလောင်းသိန်းကြီးတသိန်းတော့တသိန်းမတန်ဘူး9000လောက်ပဲတော့နော်ယောက်ကမှအဲ့လောက်ချစ်တယ်9000လောက်ဆိုရပြီကွာနော်ဟာခဏခဏနေဘသူသေးတယ်မသေးဘူးလဲဆိုတာကိုဘယ်လိုအချက်ပြီးโอเคမင်းယောက်ကမှအရင်သေသွားရဲ့မင်းကငါကြောက်ကြီးစီထုမယ်ကျေးဇူးထုဟုတ်ပြီငါမင်းငါယောက်ကမှသေသွားရဲ့မင်းကြောက်မှာတန်မုံပြီးမယ်ဟုတ်ပြီသွားပြီဘာလို့စောက်ပြောနေတာတော့မသက်ရှိကြတာတို့လားချက်နေလားဟိုချက်နေပါသမီးဖြီလိုက်မှာပဲကြက်တာနည်းနည်းရော့ပါရောက်ခမကြီးရောက်ခမကြီးရောက်ခမကြီးမင်းမကောင်းဘူးလားပြေဦးနိုင်မကောင်းလေတက်တာလားလို့ပြရမှာဟောတက်တာရလားသားလားဟုတ်ကဲ့ထားပါဦးပြေပြေတော့ပါသားရဲ့သားကိုခေါ်နိုင်သေးတယ်ပေါ့သားလေးဟုတ်ကဲ့ဘာပြောမလို့လဲဖေအဖေမနေရတော့ပါဘူးသားရဲ့ဟမ်အဖေမနေရတော့ပါဘူးမနေရတော့ဘူးလားကောင်းတယ်ဖေကောင်းတယ်ဟာဟုတ်လေအဖေမနေရတော့ဘူးဆိုတာဒီကရင်ပေါ်မှာကြာမနေရတော့ဘူးဆင်းရတော့ဒါကိုပြောတာပါခင်ဗျဟုတ်ကဲ့အဖေမရှိရနောက်ပိုင်းလေဟုတ်ကဲ့ဖေမရှိရနောက်ပိုင်းဘာလုပ်ရမလဲဖေသားဒီမလေးကိုယူဆိုင်ပါစောက်ရှောက်မယ်အားစောက်ရှောက်မယ်အဖေအမောတွေဖောက်နေပြီသားအမောဖောက်နေပြီအမောဖောက်နေခဏလဲထားလိုက်မလဲသေးပါဘူးဖေမလဲလဲထားလိုက်ပါဦးဟာဖေရောက်ပါဟမ်ဖေရောက်ပါအချင်းတူလို့လေဟမ်ဖေရောက်ပါညောလေးခဏနေဦးဒီလိုကြီးမထားနဲ့လေဟာနောက်နောက်ဆုံးဟမ်ဒီတော့လူဝင်နေကွာဒီမှာ तू အသက်ရှင်ကိုဝါညမှာဟောထဟမ်အဆင်ပြေလားမောတယ်တာရေမောနေရကိုကြီးရဲ့မောရေမတိုက်နဲ့နော်မောရေတိုက်လို့ရှိရင်ပြဿနာနော်ရေသီးတတ်တယ်မတိုက်နဲ့လုံးဝမတိုက်နဲ့မောတာရေတာကိုလေအဖေတော့ပါခြင်းနဲ့တာရေပြောအဖေရဲ့ခေါင်းအောင်ပါလေဟာအဲ့ဒါစိတ်ဝင်စားတယ်ဘာရှိတယ်လေရဲ့ခေါင်းအောင်ပါလေစောင့်ရှိတဲ့သားရေဟောဒါပြောဖို့ဗျာဖေဟမ်သားဘယ်လိုလဲအဖေဘာပြောမလို့လဲဖေဘာပြောမလို့လဲဘာမှမပေါ့ခေါ်ကြည့်တာပါတာဘာပြောမလဲရအောင်များအမေလေးစကိုင်းတဲ့ဘာမှလည်းမပြောဘူးပေါ်ပြီးတဲ့သူအိမ်နေအမေလေးပါပဲညီမလေးရှင်အဖေကိုဘာကြွေးပြီးပြီလဲအဖေထောင်းအဖေဘာစားပြီးပြီလဲဖေဖေဘာစားပြီးပြီလဲတဲ့ဘာမှမစားနိုင်ပါဘူးတားညီမလေးရဲ့အဖေမစားလို့မရဘူးလေအဖေဒီပါဇက်ကစားမှဒီဘိုက်ကနေပြီးဝါပြီးမှကျမ်းမာရေးကောင်းမှာဗောဖေရဲ့ဖေထားပါဦးအဖေဘာအဖေဘာပြောကြည့်လဲအဖေမနေရတော့ပါဘူးမနေရတော့အဖေပြောတာရှင်ပြောပါအဖေဘာလားအဖေပြောပါဖေမပြောတော့ပါဘူးပြောပါ
ဖေဟာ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 တာအဖေဖေရလေတေးတာမဟုတ်ဘူးဖေဒီခေါ်နေသည်ဘာပြောလို့လဲဖေပြောတာပြောဘာပြောလို့လဲဒီကတော့တကယ်ဖေအားတေးပြီအဖေဟာမလေးဟာအဲ့ဒါ तू အသက်ရှူကျက်နေတာဒါဟိုရှေ့ဦးသူနာပြုသူပါပဲရှေ့ဦးသူနာပြုတာခိုင်းတာအေးโอเคခဏလေးဟုတ်ပြီတန်ဖို့ပဲဟာတေးနေဟာတကယ်တည်သွားပြီဒါပဲရက်ကွက်လုံးရက်ကွက်တွင်၌မိသေးနေတဲ့ဒါကိုတော့လူများတန်ဖိုးနဲ့ကြားရမို့လားကြီးကြီးနဲ့ကြားရတယ်တန်ဖိုးနဲ့ဘာလို့လဲကွာဘာလို့ကြီးကြီးနဲ့ရင်ကြားရတယ်ဆိုတော့လာပြီးတော့တန်ဖိုးနဲ့ရင်ကြားရမလားတန်ဖိုးတို့လားကြားလားကြီးကြီးနဲ့တန်ဖိုးနဲ့ကြားရတယ်တန်ဖိုးနဲ့ရင်ကြားရလားကိုကြီးဘာဖြစ်တာလဲတော့ဘာပြရမှာလဲဒီမှာကြီးကြီးထူတာလေသူကကြီးကြီးဆိုကွာတန်ဖိုးထူတာလေအဖေသေးလို့ဒါအထိမ့်မှန်နဲ့အောင်ဝဲခံတာရှောက်လို့လားမဟုတ်ဘူးဒီကောင်လည်းလောင်းနေတာဒီကောင်ကမခံနေလို့ဟေးငါရောက်မှရင်သေးတာငါတော့ပြီးတော့ဟေးငါရောက်ကမှအရင်သေးတာမင်းသိပြီးတော့ဟာမင်းတို့ဘာပြောလဲဘာပြောနေရလဲဟေးလေမင်းတို့ကရောက်ကမှတယောက်ကိုအရင်ယူပြီးအလောင်းစားလုပ်တယ်ဟလားဟုတ်တယ်ဒီကောင်ကဒီကောင်ဟေးဟုတ်ကဲ့အင်မတန်မှအလောင်းစားတန်လာတဲ့တငယ်ချင်းတယောက်ကတော့ရွှေမျိုးတွေနောက်ကနေလိုက်တာကိုခံရပါပြီရွှေမျိုးများလက်ကနေတိုးနဲ့ကြော်ကြော်ပူတို့လွတ်သွားသလားမလွတ်သွားဘူးလားဆိုတာပရိသတ်ကြီးနဲ့ကျွန်တော်တို့တတိရှိရင်လောင်းကြမလားခင်ဗျာ